จเดี๋ยวดูตัวรอใจตัวตัวใจแกน่าอะไรใจเดี๋ยวเดี๋ยวสาวน่าอะไรใจเดี๋ยวเอาคงใจเดี๋ยวแนวเราตัวยาแฟนนะเช่นเดียวเราเดี๋ยวเราอย่าน้องเราเนี่ยกระซ่าเราใส่ตัวตีโซอ๋อจีไปไปเดี๋ยวจีนี่เลยกระซ่าไล่แม่เทน่ามาถ้าแม่ตัวเลยตัวยาลูกเวโซเลยตัวเลยไม่ชอบตัวเลยตะเกียกระซ่ากูอะไรตะเกียกันนะเว้ยโคตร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 ဟုတ်ဟုတ်ဟုတ်တယ်ဟုတ်တယ်တို့တော်တော်ဒီနေ့တော်တော်လေးဆော့တယ်ဘာလို့လဲဆိုတော့ဟိုပြောမယ်အရင်ရက်တည်းကနေမတူဘောနော်အရင်ပွဲနေဆော့နေလည်းမတူတို့ဘယ်လိုပြောမလဲတို့ဖွဲ့စည်းကအနောက်ကလည်းကိုတော့ကလည်းရန်ဟိုလီတာပီတာတယ်သူကလည်းနည်းနည်းလေးစုစုစည်းစည်းနဲ့တည်ရမှာကစားရအောင်လို့ဒီနေ့တော်တော်လေးရုန်းကန်တယ်ဟုတ်တို့အချိန်လေးရှိတယ်ဟုတ် PFC နဲ့တွေ့ရတယ်တွေ့ကြုံအစားတော့တို့တင်းအောင်အဲ့လောက်ထိကောင်းမယ်လို့မထင်တာဘူးဟုတ်ဟောတခြားအတင်းနေကြတော့ကစားတဲ့ကစားသမားတွေတော်တော်များများပါတယ်ကိုတော့တော့တင်းကြတော့အဲ့လောက်ထိဟိုဖြစ်ဦးတယ်မှာ89ရဲ့ကိုထုံးရဲ့နှစ်ယောက်လောက်ပဲသူတို့လုံးဝဟိုကဖြစ်တာကျန်တဲ့လူတွေကအဲ့လောက်ဒီမကစားတက်ဘူးကိုထုံးတို့ကကိုထုံးကအနောက်မှာထားပြီးတော့လုံးဝကစားတာတွေအစလုံးဝညှိနေမတင်မထားဘူးတင်မလားအဲ့လောက်ဒီကစားနိုင်မယ်ဆိုတာလည်းမထင်တာဘူးဒါဆိုပြန်ပြန်အသွင်းကိုနေအောင် short တက်မိသွားတဲ့နေထားလေးမှာပဲရှိတာပေါ့ကံကံတော့ short တက်တော့ဒါပေမဲ့မနေ့ကကျတော့ကျွန်တော်တို့ကလည်းကစားတော့တိုက်သူကတရေဆိုတော့အော်ဒီဘွဲဘာပြောဒီနေ့လည်းကစားနိုင်မယ်ထင်တာပါဒါပေမဲ့သူကလည်းတရလူပဲဆိုတော့လည်းသူကလည်းမရှော့ဘူးသူကတကယ်ကစားကိုကလည်းတကယ်ကန်တာပဲအဲ့တော့ကဒါဒီနေ့မှာလုံးဝတိုက်စစ်စင်လာလုံးဝအကောင်းဆုံးပြင်စင်လာလို့ပြောလို့ရမှာဟုတ်တယ်ဟုတ်တယ်ဟုတ်ကဲ့အရင်ကလည်းလုံးဝမတူသူတို့ကစားတာလေဒီနေ့ကစားတာဟုတ်ရန်ကောင်းနေရန်ကောင်းနေသားကိုမတင်တော့ဘူးပေါ့မင်းသားဆိုမှလည်းဘောလုံးတော်တော်လေးကစားတတ်တယ်မှာပါပြီးရင်လည်းလုံးဝတစ်ဖက်အသင်းပေါ်ပေါ့နော် respect ရှိရဲ့အဲလူတယောက်လည်းမြင်မိရဲ့ပေါ့နော်ပြီးရင်လည်းသူကလုံးဝဒီအသင်းထဲမှာသူတယောက်တည်းဥဆောင်ပြီးကစားရတာပေါ့နော် defense ဆိုရင် defense လျောက်သူလုံးဝ live ဖြတ်တယ်အကောင်းဆုံးအဲအရှင်းပါဆိုလို့ရှိရင်လည်းတိုက်ဆက်သွားတယ်သူတောင်းတောင်းသူတွင်းလို့ရလို့ဆိုသူမသွင်းမချိုးပေးရတော့ပါအမြန် sporting ပေးတယ်ပေါ့နော်တော်တော်ကောင်းတဲ့လူပါဟုတ်ပြပြောင်းတော့ပြောင်းနေတယ်ကောင်းတယ်ကိုတို့အသင်းတွေကလုံးဝကောင်းတဲ့ဟိုက player တယောက်ပေါ့နော်ကြိုက်တယ်သူတော်တော်ကြိုက်တယ်သူတော်တော်ကြိုက်တယ်ကန်လာလည်းကြိုက်တယ်ပြောဆောင်လာလည်းကြိုက်တယ်အကုန်ကြိုက်တယ်နေအောင်တော့သူရဲ့ fan များဖြစ်နေတာဟုတ်တယ်ပြောလို့ရတယ်အာအဲ့လိုတော့မတွေးမိတာဟုတ်ဒါပေမဲ့ကန်တဲ့ခါမှာတော့ကိုကတော့ဒီပြောင်းဝဲပြည့်တဲ့ကြောက်ဖို့တော့ပြောင်းဝဲတဲ့မှာတော့အယုံဟိုဆူဆိုင်မှုအပြည့်ရှိတယ်ဒါပေမဲ့အပြင်ရောက်တော့ကိုသဘောကျတဲ့လူတွေတော့ပြုံးမိတာပေါ့အဲ့လိုလေးရှိတယ်ဟုတ်အမပြောသလိုပါပဲအများကြီးပါပဲဘာလို့ဆိုတော့ပထမဆုံးမျိုးစင်းနဲ့ယဉ်ကန်နဲ့ကန်တဲ့ခါမှလည်းဒါကိုကြိုက်တဲ့ကစားဟိုပါပေါ့နော်ဘယ်လိုပြောမလဲဟိုအဲ့လိုလေးပါတော့သိရမလားအာကိုကတော့ကိုကတော့ဘာဖြစ်သူတို့အထဲထဲမှာတကယ်ကန်တာသိရမလားအဲ့လိုမျိုးလေးဖန်လိုက်ကြတော့လေသူကတော့တော်တော်ကောင်းတယ်ကိုရီးယားရဲ့ like ကန်တယ်ဒါပေမဲ့သူတို့စီကလည်းဘာပြောအတွေ့အကြုံလေးဘာပြောရခဲ့တယ်အခုဒီ movie ဆိုတော့လည်းအိုက်တိုင်းပဲမနေ့ကတည်းကကိုကတရေကန်ထားတယ်ဘာပြောဒီနေ့ကကိုတတိယတွေတတိယရနိုင်တယ်ပေါ့တကယ်တွေးလိုက်တယ်ဟာဘာပြောငါတို့တတိယရနိုင်ဘာဆိုကျန်တဲ့ရက်တွေမှာ movie ကအဲ့လောက်မကန်ဘူး movie အဲ့လောက်မကန်တော့အော်ကိုပါရဲ့ပြောကိုရနိုင်တယ်ပေါ့တကယ်ကအခုကန်တဲ့ခါမှာလဲတော်တော်လေးရဲပင်မယ်ရှာထွက်တယ်တော်တော်လိုက်ရတော့ဟုတ်တော်တော်သူကတတိယနေ့အတွက်များတာရှေ့မှာနည်းနည်းဟုတ်တယ်ဟုတ်တယ်ဟုတ်လောက်တယ်ဟုတ်လောက်တယ်ဟုတ်တယ်အာမအခဲရတင်တယ်မနေ့ရပွဲမှာနေ့ရလဲသူတို့တိတ်မစုံတိတ်ဟိုကိုတို့တော့ပါလို့ဆိုရင်တိတ်တော့မကန်ဘူးအားဘာရဲ့ပြောတိတ်လည်းမလိုက်ဘူးဆိုတော့ရပါတယ်ကိုပါရဲ့ပြောကိုကကိုကိုရဲ့ဒီနီးစနစ်ပိုင်းလေးနဲ့သွားလို့ရတယ်ပေါ့ကိုကိုသိနိုင်တယ်ထင်တာကဲကစားတဲ့ခါမှာလုံးဝชาวเราเอาซวยหาเลยไม่เอาอ่ะมันก็โพสต์ตัวละอะคู่ก็42โพสต์โอเคโพสต์มาเดี๋ยวมาตูมาเดี๋ยวตูมาโพสต์ไปเปลี่ยนว่ะโอเคๆไอ้ไอ้มาไอ้มูวี่มาซุไอ้นัมเบอร์89ของเพซันโกยี้ซุเลยตลอดกาวนัมเบอร์တော့ไม่ติดหรอกตัวก็แลกาวเนโกตรงอ่ะแลนอกอ่ะสปอร์ตติ้งไล่เดตัวก็แลนอกอ่ะเชียร์นี่ပြောแลปี้พี่ซวนแลตัวแลแข่งตูเบก็ทิ้งลงไม่เอาน้องก็ทิ้งลงไม่เอาไอ้หลุมนี้เพชรဟုတ်တယ်ဆင်းတိုင်းထဲမှာလုံးဝဟန်ဆောင်ပြအောင်ဟုတ်တယ်ဟုတ်တယ်အဲ့တော့မှန်တယ်အရင်သင်ဟိုအရင်ပွဲတယ်ဆိုညီမတို့ movie ကိုအားပေးတာအာ movie ရေဒီနေ့ညီမတို့ movie ကတိုက်သွားတယ်
ောဆိုရရလာရလာကိုကတော့ပြရပါလားဟုတ်တယ်ဆိုပြောပြောလေးပဲကြည့်ပြီးတော့မှဖိုင်နေကြမှာဟုတ်တယ်ဟုတ်တယ်ဟုတ်တယ်ညီမတို့ကတော့အရှိပါတော့သူတို့အားပေးလဲတကယ်အခုနောက်ဆုံးတက်တရလို့သူတို့လည်းတွေ့ရတယ်သူတို့ကမညာဘူးညီမတို့ကအခုတော့ကိုရင်လေးချက်မပို့လို့ဝါးလို့ပဲတိသွားတယ်ဟုတ်တယ်ဟုတ်တယ်အများကြီးတိုးစားအောင်ပဲပေါ့သူတို့ကြည့်ပြီးတော့ဟုတ်ဖွဲ့ရရလေကော်ပီကနှစ်ပြမင်းလေးရွေးစနေနဲ့ကဲအမှဆိုပြီးတို့လည်းတော်တော်လေးတန်းနေကြတာအဲအဲ့ပေါ်တို့ကလည်းညီမတို့တော့ချိန်နေပါဒါပေမဲ့တို့လည်း training လုပ်တာမှာပေါ့ချိန်လုံလာတော့မယ်ဘာဆိုတော့ကျွန်တော်မသိအောင်တတိုးလေးလည်းပြောလို့ပြောလို့ရမသိအောင်ညီမတို့ရှိမှလည်းဟန်ဆောင်နေတာညီမတို့ကမေးအောင်ညီမတို့လည်းအသိလိုက်တာပဲတဲ့တို့လည်းတော်တော်ပြင်းမှန်းပါဟုတ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အာဒါကတော့ဒီပွဲအတွက်ကတော့ညီမတို့အတွက်ကတော့အမှတ်တရဖြစ်စေတယ်ပေါ့နော်ဘာလို့လဲဆိုတော့ဒါကမင်းသားမင်းမီးမင်းသားမင်းမီးရောအစိုးရတွေရောပေါ့နော်အများကြီးလာကြတဲ့ပွဲဖြစ်တဲ့ကြောင့်မလို့အဲဒါဒီလိုမျိုးတွေ့ရဖို့ဆိုတာမလွယ်ကူဘူးအဲဟိုနည်းနည်းလေးခက်ခဲတယ်ပေါ့ဒါမှမဟုတ်ခုလုံးဒီလိုပွဲမှတွေ့ရကြောင်းလည်းရမ်းတော့ဝမ်းသာတယ်ဟာတို့လို့ချင်းလည်းဒီရမုံဝေပွဲတက်ဖို့ပေါ့နော်ပါဝင်ခွင့်ရတဲ့အတွက်ကိုလည်းကျေးဇူးအများကြီးတင်တယ်ပေါ့နော်ဝမ်းသာပါတယ်ဟုတ်